အားလုံးပဲမင်္ဂလာပါ Tomorrow Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီခု Tomorrow Channel မှာတင်ဆက်မဲ့ဗီဒီယိုလေးကတော့အစီအစဉ်စလိုက်ကြစို့ပထမဦးဆုံး Get into PC ဆိုတဲ့ website ကိုတွားပါပြီးတော့ဒီ Adobe Photoshop 2022ကို download လုပ်လိုက်ရလာတဲ့ file ကဒီ file လေးဖြစ်လိမ့်မယ်ပြီးတော့ကျွန်တော်တို့ကဒီ file လေးရလာပြီဆိုရင်ဘာပထမဦးဆုံးလုပ်ရမလဲဆိုရင်ဒီရှာတဲ့နေရာလေးမှာကျွန်တော်တို့Windows Secretary ဆိုပြီးတော့ရိုက်ပေးလိုက်ပါပြီးတော့တော့ island ကြောင်းနဲ့ဝင်လိုက်ပါပြီးတော့တော့ကျွန်တော်တို့ဒီမှာအစိမ်းရောင်အမှန်ချစ်ပြနေရာလေးကိုမပြတ်အောင်လုပ်မယ်ဒီနေရာလေးကိုလာမယ်ပြီးတော့ကျွန်တော်တို့ကဗာဆက်လုပ်မလဲဆိုရင်ဒီ manage setting ထဲဝင်မယ်ပြီးတော့ဒီ on နေရာလေးတွေကျွန်တော်တို့ကလိုက်ပြီးတော့ပိတ်ပေးလိုက်မယ်အဲ့ဒါပထမဆုံးလုပ်ရမယ်ပေါ့နော်ဒီခုကျွန်တော်တို့လုပ်တယ်လို့မျိုးလိုက်လုပ်လိုက်ပါဒါပထမအဆင့်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကြက်ချေခတ်နဲ့အရင်မထွက်ပဲဒီဘက်နဲ့ထွက်ကြည့်လိုက်မယ်နော်ဒါဆိုရင်ဒီမှာစောစောကအစိမ်းအောင်ပြတဲ့ဟာမပြတော့ဒါဆိုရင်အဆင်ပြေသွားပြီကဲဒီခုတစ်ခါကျွန်တော်တို့ download လုပ်ထားတဲ့ file လမ်းကြောင်းတွေကိုတွားမယ်ဟုတ်ပြီဒီခွေပုံစံရှိနေတဲ့ဒီကောင်လေးကိုကျွန်တော်တို့က right click နှိပ်မယ် select ပေးမယ်ပထမဦးဆုံးပြီးတော့ right click နှိပ်မယ်ဒီ mouse ဆိုလေးနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ drive ပုံစံနဲ့ခွေဖွင့်တဲ့လမ်းကြောင်းတွေကိုရောက်လာပြီပြီးတော့ကျွန်တော်ဒီ Adobe 2022ဆိုတဲ့ဟာလေးကိုဖွင့်မယ်ပြီးတော့ဒီ setup ဆိုတဲ့ဒီကောင်လေးကို select ပေးမယ်ပြီးတော့ right click နှိပ်ပြီးတော့ run as administrator နဲ့ကျွန်တော်တို့ run လိုက်မယ်ခဏစောင့်ကြည့်ပါပြီးတော့ကျွန်တော်ဒီ continue ဆိုတာလေးကို set သွားမယ်အဲ့ဒါကျွန်တော်တို့ခုမှအပေါ်မှာတွေ့လား16တဲ့ဒီဟာ100အထိပြည့်အောင်ကျွန်တော်စောင့်အောင်မှာဖြစ်ပါတယ် Yeah I'm King I'm Season ရာကြီးတော့ပေါ်ပြီးဒီချင်းကိုတင်ဆက်လိုက်ပါ Yeah မင်းရဲ့အုံနောက်ကကောင်းတာတွေတွေ့မင်းရဲ့ဘာသာကကောင်းတာတွေပြောတယ်လုံးသားမှာကောင်းတာရှိရင်လက်ကလည်းကောင်းတာရေးတယ်ကောင်းတော့ကြောင်းရတွေနဲ့ဒီပါကြီးတွေဥယျာဉ်ကြီးကိုတိဆောက်ကြမယ် Season ယောမင်းရဲ့ဘဝမှာမတိတာမင်းတက်တာတွေကရန်ကိုများလုံးနေလားမင်းရဲ့ရှင်တွေကစကားမတိရဲ့ skin ရဲ့တမြောက်ကိုပြန်ပြီးတော့မြောက်ဝေပါလားမနေတယ်မပြီမလားငါလည်းမပြီကပါမင်းငါ့ကိုတိုက်ခိုက်ချင်ငါစီကိုလားငါမျက်နှာကြည့်ပြီးမင်းရဲ့တော့ပြီးမိုးတွေရွာလိုက်စမ်းပါမင်းဘိုက်စာလာရင်ငါကတွင်းမှာကျွေးမှာဟုတ်ပလားတိပလားငါကအဲ့လိုစိတ်ထားနေပါမင်းငါကြောင့်ကောင်းကောင်းတီးဖို့ငါရဲ့တကယ်ချင်းလာလို့ကြည့်ကွာမင်းမတိတာငါတိတယ်ငါတိရဲ့ skin တွေမင်းတီးလို့မင်းငါ့ကိုတိုက်ခိုက်တာကိုမင်းကမင်းရဲ့ဘွားကြီးထင်ပြီးပျော်လို့နေလဲငါကငါတွင်းကစားပြီးငါလှုပ်ချင်တာတွေလှုပ်နေအောင်ပါပဲငါကမန်လူပဲမင်းငါ့ကိုပြုံးနေကြည့်ပါလားဒေါ်ဒါနဲ့ကြည့်ပါလားမင်းရဲ့တုံ့ပြန်မှုကငါရဲ့တန်ပြန်တုံ့ပြန်မှုပါရဲမင်းကအကောင်းလည်းမပြောဘူးအပြောလည်းမကောင်းခွာကြတယ်ပြဿနာပဲခွေးလိုပဲအောင်နေနဲ့နာကြီးတဲ့ချက်ကြီးတုံးတယ် အုံနောက်ကကောင်းတာတွေတွေ့မင်းရဲ့ဘာသာကကောင်းတာတွေပြောတယ်လုံးသားမှာကောင်းတာရှိရင်လက်ကလည်းကောင်းတာရေးတယ်ကောင်းတော့ကြောင်းရတွေနဲ့ဒီပါကြီးတွေဥယျာဉ်ကြီးကိုတိဆောက်ကြမယ်ယာယီပြီးတော့မင်းအတက်ကဖြစ်ကြီးနေပြီအတွေးခေါ်ကမကြီးသေးဘူးကိုမကျွမ်းမတတ်တဲ့ပညာကိုဆရာကြီးထားနဲ့လာပြည့်ကျဲကြီးအာမချောင်နဲ့ဘွားဒီနဲ့ဆို့ထားပေးမယ်မင်းတို့ကောင်ကတေတော်လဲအေးတာပဲဇရာကိုရှုပ်တယ်အာယုံနောက်စားကျင်တာစားကွာခေါင်းတော့လာမစားပါနဲ့ငါချောင်းနဲ့စောင့်ကပလိုက်မယ်မင်းနဲ့ငါရံပဲမဟုတ်ပေမဲ့ပြောမယ်မင်းကမင်းကိုမင်းတော့စိတ်တိုင်းမချတာသူများတွေကိုမင်းဘလို့လို့စိတ်တိုင်းချမှလဲမင်းကိုယ်တိုင်တော်နေမှပဲသူများတော်တာတိလာမယ်အုံနောက်ကကြီးလာမယ်အုံနောက်ကြီးတော့ပညာကြီးတယ်ပညာကြီးတော့မေတ္တာကြီးတယ်မေတ္တာကြီးတော့စိတ်လုံးရွှင်တယ်စိတ်နှလုံးရွှင်တော့အကောင်းမြင်တော့မျက်စိထဲမှာအရာရာတိုင်းကပြည့်စုံတယ်ပြည့်စုံမှုတွေရှိတယ်ခါလူတွေကပူလောင်ကြကိုယ့်ရဲ့စိုက်ပြုံးမြေမှာကိုပါစိုက်မလဲဆိုတာပဲစဉ်းစားပါမကဲ့ရဲ့ပါနဲ့မရှုံချပါနဲ့မင်းရဲ့နှလုံးသားပေးပြီးအားပေးစမ်းပါအားပေးချမ်းပါအသက်ရှင်ခြင်းမှာအုံနောက်ကကောင်းတာတွေတွေ့ရင်မင်းရဲ့ဘာသာကကောင်းတာတွေပြောတယ်လုံးသားမှာကောင်းတာရှိရင်လက်ကလည်းကောင်းတာရေးတယ်ကောင်းတော့ကြောင်းရတွေနဲ့ဒီပါကြီးတွေဥယျာဉ်ကြီးကိုတိဆောက်ကြမယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ software တင်တာပေါ့နော် Adobe Photoshop 2022 software လေးတင်တာကျွန်တော်တို့ပြီးတလောက်ဖြစ်လာပါပြီအဲ့တော့အပေါ်ရာခိုင်နှုန်းကြည့်မယ်ဆိုရင်လည်းမကြခင်100ဖြစ်တော့မှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်ဒီ Photoshop ကိုကွန်ပျူတာထဲတွင်းပြီးတော့
လူချင်းမင်းတို့လုပ်ငန်းပေါင်းမြောက်များစွာဆင်ပြေစွာနဲ့ကျွန်တော်တို့2020 Photoshop တုံးပြီးတော့လုပ်ငန်းပေါင်းမြောက်များစွာအဆင်ပြေကြပါစေလို့လည်းကျွန်တော်ဒီ2023ဒီဗီဒီယိုလေးနဲ့အတူလူချင်းမင်းတို့အရောက်စီတိုင်းကိုစုမုံကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာတခု install လုပ်တာပြည့်သွားပြီပေါ့နော်ဒီမှာတော့ box တခုကြပေးလာတယ်ပေါ့နော် install complete ပြီးတော့ Adobe Photoshop 2022ကို have been successfully install ပေါ့နော်ဒီပြည့်စုံစွာကျွန်တော် install ပြီးတော့ပါပြီပေါ့နော်သူစာပြတယ်ပေါ့နော်ဒီ lens ဆိုတာလေးကိုနှိပ်မယ်ဆိုရင်တော့ချက်ချင်းဖွင့်ပေးမယ်ပေါ့နော်ဒီ lens ဆိုတာကိုမနှိပ်တော့ဘူး close ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ပြန်ပိတ်လိုက်မယ်အခု desktop မှာတော့ဒီ Photoshop ရှာတာမတွေ့ဘူးပေါ့နော်ဒါကြောင့်ကျွန်တော်ဒီရှာတဲ့နေရာမှာ Adobe Photoshop လို့ရိုက်ရှာလိုက်မယ်အဲဆိုရင်ကျွန်တော်တို့မှာတွေ့ပြီအဲ2022 file လေးဖွင့်လိုက်မယ်ဒါဆိုရင်တော့ကျွန်တော်ဒီနီလာနဲ့လည်း Adobe Photoshop ကိုတွင်းပြီးတော့ဖွင့်တယ်ဆိုတာကိုပြောပြတာဖြစ်ပါတယ်ဒါတော့ပထမဆုံးဖွင့်တာဖြစ်တဲ့အတွက်နည်းနည်း scan file နဲ့ပေါ့နော်ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကွန်ပျူတာမှာဒီ Photoshop ကိုအသုံးပြုလို့ရပါပြီပေါ့နော်ဒါကိုပြန်ပိတ်လိုက်ပါအောင်မယ်ဒီ Photoshop ကို desktop ထဲရအောင် desktop ပေါ်မှာတင်အောင်လုပ်ပင်ပေါ့နော်အဲ့လိုမလုပ်မယ်ဆိုရင် browser ဒီရှာတဲ့နေရာမှာဒီကောင်လေးတွားပြီး open မနှိပ်ပဲ open file location ဆိုပြီးတော့ကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ဒီလမ်းကြောင်းထဲမှာဒီ icon လေးတွေ့တယ် Adobe Photoshop 2020နဲ့ဒီကောင်လေးကို select ပေးပြီးတော့ right click နှိပ်မယ်ပြီးတော့ကျွန်တော်တို့က send to လုပ်မယ်ပြီးတော့ဒီ desktop create shortcut ဆိုတော့ကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ဒီမှာတွေ့ရပြီပေါ့နော်ဒါဆိုရင်ဒီကောင်ကိုနှစ်ချက်ဖွင့်လိုက်ပြီဆိုရင်ကျွန်တော်တို့စောလို့ရိုက်ရှာနေစရာမလိုဘဲနဲ့လွယ်လင့်တကူအသုံးပြုလို့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့စာရွက်ခေါ်တာဘာညာကတော့ဒီ Photoshop နေ့တိုင်းအသုံးပြုတဲ့လူတွေကျွမ်းကျင်နေမှာပါအဲ့တော့ကျွန်တော်အဲ့ဒါတွေတော့အသေးစိတ်မတော်တော့ဘူးဒီဘိုင်းမှာတော့ install လုပ်နေလေးပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်ဆောင်ရအောင်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ